ဒီလိုနေခြင်းရင်ဒီဘဝမှာဒါနသီလဝိပဿနာဒါမပါလို့ကတော့နောက်ဘဝနောက်ခန္ဓာမှာချမ်းသာတာနေရဖို့စိတ်မကူးနဲ့နော်။ဘာလို့ဆိုတော့အခုဒီဘဝလုံနေတာတွေဟာနောက်ဘဝနောက်ခန္ဓာတွေအတွက်ကြိုးစားဘဝမြတ်အထုတ်နေကြတယ်။နောက်ဘဝနောက်ခန္ဓာတွေမှာချမ်းသာတာနဲ့ချမ်းသာမမနဲ့ဟာလာအစင်တမ်းမြင့်မြင့်နဲ့နေခြင်းတာဒီလိုနေခြင်းရင်ဒီဘဝမှာဒါနသီလဝိပဿနာဒါကိုလုပ်ပါမိမိကိုယ်ကိ
ไม่เอาไม่เปียวไม่เอาไม่เจียนสิไม่เอาช่างมาเด้แม่มี่กูก็ฉิ่ญอะกูโทษไสไล่ไปได้อาการจ้ะรอแม่มี่กูก็มิมิตะแก่ฉิ่ดะตะแก่ฉิ่บะเลยဆိုလို့ရှင်ရင်ကျင့်ကြံပေါ်မြတ်အားထုတ်ရမယ်တရားကဆယ်ပါးပဲသူလည်းပဲဘယ်နှပါးလဲဆယ်ပါးပါအဲ့ဒီဆယ်ပါးကဘာလည်းလဲဆိုတော့အခုနကကာယ ทุกกายทุสไรอคุณน่ะก็ไม่ก้าวหน้าก็จินตนาก็ทุเนาะอกูก้าวหน้าก็จินตนาก็ทุบาเรก้าวหน้าก็จินตนาก็ทุสไรหุบล่ะเออกายทุสไรตรงมาก็มิมิโกก็ฉิยังกาทุสไรตรงมาก็จัญจายะเมไล่นายะเมวสีทุสไร 4 มโนตุสไรตรงมาโกไล่นายะเมช่างเจียนยะเมเอ้อล่ะไอ้ปกโกฤมาตาแลมิมิโกโกมิมิตะเก่ฉิ่ดแต่ปกโกฤหลุขอบาเรเนาะเอ้อมิมิโกโกมิมิตะเก่ฉิ่ดไม่ฉิ่ดก็တော့โกอ่ะโกเวโกโกโกเปลี่ยนพี่รอเวสั่นเสร็จบ่งางาโกงาตะเก่ฉิ่ดยะล่ะงาโกงาตะเก่ไม่ฉิ่ดแต่ปกโกล่ะ ငါကိုယ်ကိုငါပြန်ပြီးတော့မချစ်တဲ့ပုဂ္ဂိုလ်လားမောင်းတဲ့ပုဂ္ဂိုလ်လားသူတို့ဘာတွေကိုချစ်နေမယ်ဆိုရင်တော့ကိုယ်ကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်ဟုတ်ပါဦးမလားဟုတ်ပါဘူးဗျာကိုယ့်ရဲ့သာသမီတွေဇနီးမယားတွေလင်သားတွေစီးပွားတွေကိုဘဟိတအာယုံကဒီအရာတွေကိုမမြဲတဲ့အရာတွေကိုကိုယ်ကခင်တွယ်ပြီးတော့တန်ဟောစဉ်အားကြီးပြီးတော့ချစ်နေမယ်ဆိုရင် အဲ့ဒီပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်လားကိုယ့်ကိုယ်ကိုနှစ်တဲ့ပုဂ္ဂိုလ်လားပုဂ္ဂိုလ်ကိုနှစ်တဲ့ပုဂ္ဂိုလ်ပါဗျာဒါရှင်းရှင်းလေးပဲเนาะအဲ့တော့ကိုယ့်ကိုယ်ကိုချစ်လို့ရှိရင်အခုနကကာယသုစရိုက်သုံးပါးကိုကျင့်ကြံရမယ်ဝစီသုစရိုက်၄ပါးကိုကျင့်ကြံရပွားများအားထုတ်ရမယ်မနောသုစရိုက်သုံးပါးကိုကျင့်ကြံပွားများအားထုတ်ရမယ်တဲ့ဗျာเนาะ ဒါယမလို့မြတ်စွာဘုရားကယေကေစီမဟာရာဇာကာယေနသုစရိတံသရံတိဝါစာယသုစရိတံသရံတိမနတသုစရိတံသရံတိဒေတံပိယောအတ္တမဟာရာဇာသမုဒေနာအိုမင်းမြယေကေစီအချုပ်ကုန်သောပုဂ္ဂိုလ်တို့ဒီကာယနကိုဖြင့်သုစရိတံကာယသုစရိတံသုံးပါးကိုသရံတိပြုကျင်ကြလေကုန်၏ ဝါစာယနှုတ်ဖြင့်သူစရိတံဝစီသူစရိုက်၄ပါးကိုစရံတိပြုကျင်ကြလေကုန်၏မနတသေဖြင့်သူစရိတံကာယသူစရိုက်၃ပါးကိုစရံတိပြုကျင်ကြလေကုန်၏ဒေတံတို့တို့တို့တရားတာမိမိကိုယ်ကိုပြောချစ်တဲ့ပုဂ္ဂိုလ်တို့မြည်သည်ဟောတိဖြစ်ပါပေ၏ဒါမိမိကိုယ်ကိုမိမိတကယ်ချစ်တဲ့ပုဂ္ဂိုလ်တွေကျင့်ကြံပွားများအားထုတ်တာ အဲ့တော့အချို့သောပုဂ္ဂိုလ်များသည်ကိုဖြင့်မကိုဖြင့်ကောင်းမှုကိုသူစရိုက်တွေကိုပြုလုပ်နေကြတယ်တချို့သောပုဂ္ဂိုလ်တွေကတော့နှုတ်ဖြင့်ကောင်းမှုကိုသူစရိုက်တွေကိုပြောဆိုနေကြတယ်တဲ့တချို့သောပုဂ္ဂိုလ်တွေကတော့ပြန်စိတ်နဲ့ကောင်းမှုကိုသူစရိုက်တွေကိုကြံစီနေကြတယ်အဲ့ဒီပုဂ္ဂိုလ်တွေဟာမိမိကိုယ်ကိုမိမိတကယ်ချစ်တဲ့ပုဂ္ဂိုလ်တွေလို့မြတ်စွာဘုရားဟောပါတယ်ဗျာနော် ဒါမလို့လိုက်စောကိုနဲ့ကောင်းတာကိုနဲ့ကောင်းတာလောသူဟာကိုကိုချစ်တဲ့ပုဂ္ဂိုလ်ပါကိုကိုချစ်တဲ့ပုဂ္ဂိုလ်ပါနှုတ်နဲ့ကောင်းတာနှုတ်နဲ့ကောင်းတာပြောသူဟာကိုကိုချစ်တဲ့ပုဂ္ဂိုလ်ပါကိုကိုချစ်တဲ့ပုဂ္ဂိုလ်ပါစိတ်နဲ့ကောင်းတာစိတ်နဲ့ကောင်းတာကြံသူဟာ ကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်ပါကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်ကိုယ်နဲ့လည်းကောင်းတာကိုလုပ်ပါဒါဆိုကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်စိတ်နဲ့လည်းကောင်းတာဆိုဝယ်နှုတ်နဲ့လည်းပဲကောင်းတာကိုပြောပါဒါဆိုရင်ကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်နော်စိတ်နဲ့လည်းကောင်းတာကိုကြံစီပါအဲ့ဒါမှကိုယ်ကိုချစ်တဲ့ပုဂ္ဂိုလ်တဲ့ဗျာနော် အဲ့တော့ဒုစရိုက်၁၀ပါးကိုရှောင်ကျင်လိုက်တာနဲ့
ดูสไลเสบาชาวเจนยามาตาดูสไลโซเรอได้แม่บริดาเยโกนากาพิโอเกเรดูสไลเสบากูมาพิโอเนมาพิโอเนมาจันซีเบนเนชาวเจนไลลุยเชียบริดาเยดูสไลเสบากูเจนบิดามาพิเอกูลาเนาะเอร่าดูสไลเสบาสุรากากายาสุรากโตมบาเวสีดูสไลเลบามโนดูสไลโตมบาปองไลโดเสบาเนาะ เออกายตุสไรโตมาสุรากาปานาลิบาดาวิรดีอารินาดานาวิรดีกาเมตุเมสาสาราวิรดีปานาลิบาลาตุรบะเดโกเนเซตับชาเชมะชาวเจนเนมาบิวบุอารินาดานาวิรดีตุรบะไปเนเยสิโอซากุมะโคบุกาเมตุเมสาสาราวิรดีตุรบะยะดามิยาสนิเขมวันเนโกมะเปียมะมะจุลลุมบุ เรดากาตุสไรโตมบาตระกาเวสีตุสไรเลวาสุรากามุตตาวาราเวรดีปิโตนาวาซาเวรดีพรุตตาวาซาเวรดีตัมบาปลาบาเวรดีมุตตาวาราเวรดีสุรากาเลญญาเยมะปิโอหุอะมันไดเมปิโอเปโตนาวาซาเวรดีสุรากาเตยอเนเตยอชิชิอะชินชินญิญญุเยเปียเปียอองยันไดเตสากาโกเบโดมามะปิโอหุ เราเด็กกับพระธรรมวาสาวิรดีก็เราเบิดออกมาเสียบุเรชั่วโจทย์ตาตาสการีกูว่าอเมริกันเบียวเลยพระธรรมวาสาสุราลีอะไรอย่างเสียวันนี้เสียบบอกว่าแบบเช่นเดียวกันเสียเนี่ยเสียตัวตัดเดียร์เนาะพระธรรมวาสาสการีเจนยันดังเจนยันดังการีเจนยันทันทันเรื่องสการีเบียวส่วนนี้ลูกเชียน ก็น้ำมาก็ว่าเสียยี่เรื่องใดด้วยเจนยันท่านสักการีเนี่ยแม่งก็จะเบียวสูเรื่องลูกโกรธเลยเว่ไม่ชนะบ่เอริเสียเรื่องสักการีก็จ้าเรื่องปกุเลยเว่ไม่ชนะบ่เนาะป้าวันเจงก็จ้าทำยาลูเรื่องเลยเว่ชนะบ่มาละดีเจนยันท่านเบียวเรื่องสักการีโอ้ลีเอริโดป้าวันก็ยังป้าวันเจงก็เลยเว่ดีเจนยันท่านเบียวเรื่องสักการีกูไม่จ้าเรื่องปกุมันทำยากันเลยเว่ เสียมาไปเนาะอันนี้เราดิลูเรียนลาลุสุเรกาจารอโกโก้สาวเนี่ยนักกาวนำยาดีกับดารีโก้มาจ้าอยู่ละโกเจนยาธนาเสเรเสสุบโยสุเรสการีโก้จ้าราเวจ้าเรกาจารอฮะงาสาวเนี่ยปกัวจ้าไรดาดิโลยีละงาเลเวดิเสเรดิเจนยาธนาสการีโก้มาจ้าเจนอวุโสวิระเอรินักกาวนำยาดีกันเลยเอริปกุโก้มาสาวเจ้าดาวเปลี่ยนเลยที เปลี่ยนได้ข้าเจ้าเราตัวใหญ่กายกรรมมาเทนเดมูจังวสีกรรมมาเทนเดมูจังมโนกรรมมาเทนเดมูจังตัวนั้นมาเก่าเนี่ยปกติเดียวมามาชีโร่ลุเลมาชีโร่นั่นเลมาชีโร่ตอนดีบอกว่าเสียนตัววีเดเสียนเสียนเนี่ยบาปเยอะตัวเสียนเสียนได้เด้อได้ยอมมาลูมาลูกบ้านเนี่ยลูกอะไรฮัลโหลเราตั้งบ้าบลาบ้าเวรดี กูดูแลไม่ยากบุปญญาเลยไม่ยากบุอุศาเลยไม่ยากไหนเนี่ยอายุไม่ใช่เด็กสักกามโยกุเบโดมาบับโยกุเลยอายุใช่เด็กสักการีกุเบโยเลยเด้อถ้าวันนี้ตัวสไลเลบะนั่นก็มันน้อยตัวสไลโตมาสุรากะอเบซาบยาบาระเมซาเดทีโตมยาโตมบะเราเบซาสุรากะตัวเราบาลีจีบว่าฉันตานิรากุด้วยมีนบีโรวามยาววันดาพิจดา เนาะเบซาสุราตุรบาจีวาชันดานิรากุจีบิโรกัววันดาเบียเลยเสกอมนั่งลงกันเทเบียละวันมาได้ยังเอร่าเบซาพิจดาอากุดูพิจดาวันดาไรเนี่ยกุดูพิจเดฮัลโหลนั่นก็อาบยาบาดาตุรบาเย่จูซีวาพิจซีอมเบโดมามัจจันซีบูเสียนเราก็ยาวเรื่อยตุเรโกจุยโลเชียนตนาเรจินาเรกุญีเรสังชอบปีเร อะไรก็อาบยาบาดาเฮ้ยนั่นก็ไม่ใช่เดี๋ยวนี้สุดาก็ลูกก็มาดีกันนี่ไม่มีรูปยี่สิบองศาเลยเช่นเดียร์เดียร์ยี่สิบองศาเลยฮะอาจจะได้ยาวไปเนาะไอ้เราเนี่ยเส้นอาบีกันเนี่ยสักการะก็พิโอโซเร่อาบีกันเนี่ยเราเด็กก็ลูกก็ยังเนี่ยรักก็อาจจะได้ยาวเนาะอาจจะได้ยาวเลยเรื่อยๆอะไรเด็กจะมาก เนี่ยเช่นอภิเกณฑ์เนี่ยสังฆาริโกพิโอโซนีเรอภิเกณฑ์เนี่ยเราเด็กก็เราเนี่ยอภิเกณฑ์เนี่ยอาจารย์เด็กก็อาจารย์เด็กก็อาจารย์เดียร์
အဲ့တော့ကောင်းတဲ့အပြစ်ကင်းတဲ့အကြောင်းတရားတွေကိုပြောဆိုနေတယ်လောက်ကိုင်းနေတယ်ကောင်းတဲ့အကျိုးတရားတွေရရှိပြည့်စုံလာရတာပေါ့ကောင်းတာတွေကိုပြောတော့ကောင်းတာတွေကိုကြံစီလို့ကောင်းတာတွေကိုလှုပ်လို့မလို့ကောင်းတဲ့အကျိုးတရားတွေကိုယ့်ရဲ့တဏ္ဍာမှာပြည့်စုံလာတယ်ဟုတ်လားအပြစ်မကင်းတဲ့မကောင်းတဲ့အကြောင်းတရားတွေကိုပြောဆိုပြုလှုပ်လို့မကောင်းတဲ့အပြစ်တွေနဲ့ရင်ဆိုင်ရတယ်လို့ အဲ့ဒါအဲ့ဒီမှန်ကန်တဲ့အတွေးတွေကိုလည်းတွေးရမယ်။ကောင်းတာလို့ရင်ကောင်းတာဖြစ်တယ်။ကောင်းတာတွေးတယ်။ကောင်းတဲ့လူတွေနဲ့တွေးတယ်။မကောင်းတဲ့မကောင်းတဲ့ဟလာကာယဒုစရတွေမကောင်းတဲ့ဝစီဒုစရတွေမကောင်းတဲ့မနောဒုစရတွေလို့ရင်မကောင်းတာတွေနဲ့ပဲတွေးတယ်ဒီလိုမှတ်ယူဟုတ်လား။အဲ့တော့ကာယဒုစရသုံးပါးဝစီဒုဝစီဒုစရလေးပါးမနောဒုစရသုံးပါးပေါင်းလိုက်တဲ့အခါကျတော့ဒုစရတရား 30ပါးကိုပြုလို့ပြောဆိုကြံစည်နေတဲ့ပုံကိုယ်တွေဟာမိမိကိုမိမိတကယ်ချစ်တဲ့ပုံကိုယ်တွေပါတဲ့ဗျာနော်မှတ်ထားအေးအဲ့ဒီလိုမိမိကိုယ်ကိုမိမိတကယ်ချစ်တဲ့ပုံကိုယ်တွေလာရောက်ရမယ်တေတဲ့အခါကျတော့လာရောက်ရမယ်ဘောဘဝကတော့ဒေကာယတဗေဒပရမရဏသုခတိံတက္ကံလောကဥပပိစ္စတိ ဒေကာယတဗေဒပရမရဏသုခတိံတက္ကံလောကံဥပပိစ္စတိတေထောသူတို့သည်ကာယတခန္ဓာကိုဤဗေဒပျက်စီးခြင်းကြောင့်မရဏဆုတ္တိပြည့်ကျွင်သွေးလုံးသည်မှပရဏောကလ၌သုခတိံကောင်းသောသူတို့၏လာရောက်ရာဖြစ်သောတက္ကံလောကံနာပြေလို့ပြင်သောဥပပိစ္စတိကဲ့ရောက်ရပါပေ၏ ဒုစရတရားတွေကိုကျင့်ကြတဲ့ပုဂ္ဂိုလ်တွေဟာသေလို့ရှိရင်납ပြေလူပြေကောင်းတဲ့သူပရိကိုရောက်တယ်တဲ့เนาะအဲ့ဒီဒုစရတရားတွေကိုမကျင့်သုံးဘဲနဲ့ဒုစရတရားတွေကိုကျင့်သုံးနေရင်တော့သေလို့ရှိရင်နိရိယံဂစ္စတိငရဲ့တိရိစ္ဆာန်ပြိတ္တာအတုရကေဆိုတဲ့အပယ်လေးပုံကိုရောက်တယ်တဲ့ပရိဒါယအကျိုးတရားတွေကိုအကျိုးတရားတွေကိုသိရ เนาะအဲ့ဒီအကျိုးတရားတွေကိုသိမှအကြောင်းဖြစ်တဲ့ကံတွေကိုမပြုတ်လို့မှာဟုတ်လားအကြောင်းနဲ့ကောင်းတဲ့ကံတွေကိုသူစရိုက်တွေကိုပြုတ်လို့မှာပေါ့ဟုတ်လားဒါကြောင့်သူစရိုက်ကောင်းမြတ်တဲ့တရားတွေနဲ့အညီတဲ့နေထိုင်တဲ့ပုဂ္ဂိုလ်တွေကလာရောက်ရမယ့်ဘဝတွေကပါလူပြေနတ်ပြေမြမပြေဆိုတဲ့အဲ့ဒီဘဝတွေကိုရောက်ကြရပါလိမ့်မယ် မြတ်စွာဘုရားကပသိန္ဒရီကောသလမင်းကြီးကိုမင်းမြတ်လျှောက်ထားတဲ့အမေဘုရားပြဒနာကိုဖြေကြားလိုက်တဲ့အခါမှာဆက်လက်ပြီးတော့အတ္တနိစေပိယံစေညာနာနာဘဗေနတံယုစေနာဟိတံဒုလဘဟောတိသူကံဒုက္ကတာကာရိနောမာရဇာတမုဒိနာအိုမင်းမြတ်အတ္တနာမိမိကိုယ်ကိုပြည့်ရန်တကယ်ချစ်ပါတဲ့ဟိုရေးစေစေကြအကယ်၍တိညာအာ နန္ဒောအခြေဆုံးလုံးသမ္မာတင်ထားတဲ့မိမိကိုယ်ကိုပါပေနာမကောင်းမှုနိုင်ဝါမကောင်းမှုတို့ဖြင့်နတ်သာယုဇင်းနေနေညညမောချမသည်ဘေဒောမမရှင်စေနဲ့ဘေဒောမမလောက်လေနဲ့မိမိကိုယ်ကိုချစ်ရင်ဟေသေဇံထောဇာကသည်မာလာပါပေ၏ဒုက္ကတကာရီနာမကောင်းမှုအကုသို့ဒုစရိုက်တေကိုပြုတ်လို့ကြံစီတဲ့ပြုတ်လို့နေတဲ့ပုဂ္ဂိုလ်များသည် တန်တုခံမိမိတို့လိုလာတောင်းတတဲ့လောကီချမ်းသာလောကုတ္တရာချမ်းသာအဖျားဖျားကိုသူလည်းပံရဖို့ရလွယ်သည်နာဟောတိမဖြစ်နိုင်ပါပေ။ဣတိဤသို့လည်းဘဂဝါဘုန်းတော်၆ပါးသေခင်ဘုရားရှင်ကိုရောမြတ်ကြီးသည်အဝေါ်စာကောင်းစွာမှန်သွေဟောကြားတော်မူခဲ့ပါပေသတည်း ဒကာတော်မင်းကြီးတဲ့မိမိကိုယ်ကိုမိမိအမှန်တကယ်ချစ်ပါတယ်ဆိုလို့ရှိရင်မကောင်းတဲ့အလုပ်တွေကိုမပြုလို့မိအောင်မကောင်းတဲ့အပြောအဆိုတွေကိုမပြောဆိုမိအောင်မကောင်းတဲ့အကြံစီအတွေးခေါ်တွေကိုမတွေးခေါ်မိအောင်မကြံမစီမိအောင်ရှောင်ကျင်ပါနော်ဒါဘာကြောင့်လဲဆိုတဲ့အခါကျတော့မကောင်းမှုအကုသို့ဒုစရိုက်တွေကိုပြစ်လို့တယ်ပြောဆိုတယ်ကြံစီနေတဲ့ပုဂ္ဂိုလ်ဟာကိုယ်ကိုယ်ကို ကိုယ်ကိုယ်ကိုဟလာချစ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့ကိုလိုချင်တောင်းတတဲ့လူချမ်းသာနတ်ချမ်းသာပြမချမ်းသာဆိုတဲ့လောကီချမ်းသာတွေမဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့လောကုတ္တရာချမ်းသာတွေ
Eri chanda re go yabo malue babu re. Tayo malo magamu ago do do zarai de go mabiolo mabioso majansi denda menye. Tagaro menye yakupu aga sabido neva yodi eri logi chanda logo de da chanda re go de gelo la taunda vare loje mare soye. Eri loje ne amyoganda miha. Nabande ko nele magaunda rego malo mi au shangje ma nabande no nele magaunda rego ma biyo mi au shangje ya me. Nabando se nele magaunda re ma jansi mi au shangje ma re erilu miya so piyakse guru miya jiga hoja wari na. Ayamulo mimi gogo ache bo to do miya dunga. Magaung biyo biyo jansi mu shao mu ne nyaba magaung mu bin biyo lelen lu shen miyadu nga. Chanda ya yamba lue bian ega ma jaba kundang bawa chanda la mocha ma yaba. Bebo neban chanda ma ega wi jama chanda lu ne kao mu bin duen duen biyo jaba. Kodra minyega eri ame bosa. Mabide bu miasa biago tu tilora sabiro shautare. Ande gena di panada zahando manu tamba wong ke hinda tata ka hodi kensa adaya kensa di kensa da anu ka hodi saya wa anu bayi ni. Pane bono jiro modo miasa bia ande gena di panada de minti neze adi piye. Manu da bawon lu pieto bawa go zado sondua kehie be ozadi dalen dada todu ida kanko be ozadi hodi pie bada nipea keza abe ozago adaya yuzo yen kesi di toya bada ni ada todu isa ya yen di anu bayen di iwa asen lai bada gedo keza abe todo ozadi anu gan asen lai di hodi pie bada len ya zobia. Ero kowe osa sodi mabelo osa pie badale temelo bawa tuare duri edwe bari yu son doya mabale peya a yeba mama kwe kwa bi mimiro no malai nire yaga be yaba le peya zulu mia zwa peya ya luri hare dene de chenche mati jaya maji be hola daro ti bita be durgara mare dene de chenche mati jaya maji be eri lo ti son doa lo shije. Lubu wago songkwa biro damalo loka nobu wago dwaja yare ekama pe oza di todo iko bai oza pje badale re kodra meya mira namade pe oza di todo iko bai oza pje badale peya namande ga damalo loka nobu wago bari yu song dwaya ma bale peya nama dong lu a ye bama noka asen lai biro techa magwa lai ba ne dalo. Mimi ya nago asema biya techa magwa lai ba lama ba dega ba ri ba le biya lo eri lo mimi ga ta shau biya. Eram ya sa biya ga ubo bonye sa ba me sa ya me sa guru de ida. Denji da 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 ga hodi de sa ada ya ge sa de da anu ga hodi sa ya wa anu ba yini. Ida ima da me lo ge ida si lo ga nai. Meso lupi leda do ngadi yambo nyeza ajen kudo kamo kula kau yamba meza ajen magamo ago do kula kau ubo kudo ka ago do ka nabaro ko guru di piu ilo i dayi do kudo ago do nabati dale dada todo i takang go bai osa di hodi pi babi i desa to go bai osa di dale adaya yu song yue kese di toa jaya li i. Ada do do i saya aye di anu bayi ni iwa asen lai bali bi dake do desa do kau mu nabadi dale anu ga asen lai di hodi pse babi i loga lu dari hare mane molen lo eya tare ase nga sabi do nya eya wene ase enti sawo ni ye pia nya ye jama ye sare adwe be alo dwe mia lo ni ya bare. Belau belau lo beredaye, belau be alau de miani miani, belau be alau de shone shone, ajen chole de kajama, abie kene kaone alau ne, abie magene magaone alau sobiro, dinam yo be shiva, hola,
Ari na miyo baje, ari ra ko bai osa lo am yate ne jara sisi osa shio mi jara na sare teme bi siru ye. Nada ga se mi ke mo dada mi miye sare deshi bi siri dare ko kote dwalo shi agolong tabi ke yama. Reda yi shien la agolong tabi ke yama te dware kama. No, ara bada ko ma yo son dwalo mi ya bau. Ko jada ko jalo yashi sare bi si osa manam ya. Ko ema we chan ye ke ja ya ma ba. Nada ga zame ne ke mo dada mi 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 swe mi da jen ni a go long ta ke ya ma ba yu son dwa lo ma ya ba bu de ho la. Ara go ba o sa so da ga mi mi te ti te si ten sa si sen ka re ga go go ra yu lo ta de go to kan ne a go to kan di na myo ba go ba o sa si de no. Kobai ozari ga bane bale kudo kane akudo kane tinam yobai yusong biro dodori ya hari luloga ya ni tatoa ya maba no ero damalon loga nabua toare kama lebe di kudo kane akudan tinam koko be yusong toa ya maba luye e yeha pe ya bereza be dodo noga ni tagakone laiba lala telo be Mimi biro dare kudo ne agudo dina kuha pebo bawa gowe dwa dwa noga ne biro ayeba mama kwe kwa bene laiba biro kaun dare lo yen kaun ne ajuri go pe ba lei me ma kaun dare lo yen ma kaun ne ajuri go pe ba lei me re bia prida yi shin la dai so lai go bai osa so di ma Kudo agudo nababe, kubai osa, sodima, kudo agudo nababe, tamalom bawa, tua baga, yusang tua mato nababe, ayi bama. Makwe kwa laiba ajo be mawe, taja molong kowe osa sora kami mi goran desi tenja sisen kaka lagarega, yulo tare kudo kane ago doga na bawe, lodi lo sisen lele titawa no, tama lo loga no bawa doa jaya re kama lebe. To kudo gane agodo ku agodo gana bago yusong toa ya bale me mimi bebo wabe toa toa bebo wabe yau yau noga ayeba ma asen techa makwa lai ba biro achube nele me song shau nele me kudo ne agodo gana bab side de eriti ya na bagave mimi rubo lebi song shau nele me kona lo yeng kong yuri be biro song shau me Magau na lo lo jeng la magau jore pe biro lai biro magau ne dokhari ko pe ni lei me hola reda yishen la daya molo mya so bya shin goro mya ji ga tatama kariya kalyana nisayan tambara yikam ponya ni para loka tamai patayita honti panina tatama do jan tambara yikam dhamma lon loka nai kaung do ajo ko pe dat do Niseya do sibu ato te a sibu ato te sibu ato taito kalyana dana dila bawana wipadana sore kudo kamo madam yago kariya biulo yai ponyani dana dila bawana wipadana kudo kamo dodi para loga dame damalon loga nobo wanai Pani nanda dawaro i padai da tau ya di ya mi go ya a ta ya do di on di mo cha ma dwe pi ba bi do ta di. Mimi re mimi go go mimi de ke che pa re so lo si yan ta ma lon lo ka no bo wa ma ta da wa re lu ri ye tau di ya mi go ya a ta ya pi de. Dana kudo kamo ri ko ta swanta miya pyulo biro mimi koko mimi chipa.
Tila kudore go chen tong saudi biro mimi gogo mimi chepa. Tamada wibadana kudore go ato pwamya biro mimi gogo mimi chepa. Erilo dana tila bawana wibadana kudore go. Nau maso pene ato chen di mimi gogo mimi deke chete poko belo. ญาติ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 ญา
ဒီနေ့ညာသဖြင့်ပြုပြင်ပြီးတော့နေကြပြီးတော့မိမိကိုမိမိတို့လိုလာတောင်းတာတဲ့လောကီချမ်းသာလောကုတ္တရာချမ်းသာတဲ့ကိုရရှိခံစားနိုင်ကြပါစေလို့ဦးဇင်းတို့ဆုတောင်းရင်းနဲ့အဘမဒေနာဘေကဝေသံဘာဒေတာအဘမဒေနာမမိမလေယောမဘောမဇာထက်တန်သောတရေတရားတို့ဖြင့် တံဘာဒေတာမိမိမလို့တဲ့တွင်မှာပြည့်မနေပြုလို့ကြာရမယ်ဒါနာကောင်းမှုကုသိုလ်တွေသီလကောင်းမှုကုသိုလ်တွေဝိပဿနာကုသိုလ်ကောင်းမှုကုသိုလ်တို့ကိုမဉ္ဇိုမဉ္ဇဉ်မပင်မပန်းမပြင်းမရည်ပဲနဲ့ကြိုးစားပွားများအားထုတ်ပြီးတော့မိမိကိုယ်ကိုမိမိချစ်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေကုန်သတည်း Itu biaya.